ဒါရှုတာတကယ်ပြန်ပြီးရမယ်ဆိုလို့ရှိရင်တော်လိုင်းကြီးကတမျိုးတမီပြောင်းလဲသွားနိုင်တဲ့အနေအထားမျိုးကိုတော့တွေးရတယ်။အဲဒိမ့်မီကနေကသူ့ရဲ့အကျိုးစီးပွားထိခိုက်တာဖြစ်တဲ့အတွက်သူ့ကိုဖြုတ်ချဖို့အတွက်သူမြန်မာနိုင်ငံကိုလာတဲ့အခါမှာတက်ရွှင်နဲ့တွေ့တယ်၊ဒိမ့်စိန်နဲ့တွေ့တယ်ပြသမှာငါတို့တန်နေကြိုးစိုးလိုက်ပါလေဘဝေဒီရက်သေးပေါ့နော်ရက်ဒီရက်ပိုင်းနေဒီရက်ပိုင်းနေပေါ့ဒီရက်သေးဒါအကြောင်းတရုတ်အကြောင်းကတော့မပြောမဖြစ်ကိုပြောအောင်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒါမင်းအောင်လိုင်းကတရုတ်နဲ့ပတ်သက်ပြီးတော့သူကအခုဒီတရုတ်ကနေပြန်လာပြီးမှပေါ့နော်ပြန်လာပြီးမှသူကတော်တော်လေးပျော်ပျော်ရွှင်ရွှင်ဖြစ်နေတာမျိုးကြီးလဲတွေ့ရတယ်ဘုံကသူကဘောတူကနေတော့သဘောတူညီမှုတွေလည်းသူလှုပ်လာခဲ့တာတွေရှိမယ်အဲပြီးတော့ဒါတရုတ်ကနေပြီးတော့ဝယ်ယူပြီးတော့သုံးတဲ့ drone တွေပြီးရင်ထပ်ပြီးတော့ဝယ်ယူမဲ့ဟာတွေသဘောတူညီမှုတွေလည်းသူရခဲ့တာမျိုးကြီးလည်းရှိမယ်ပေါ့နော်အဲပြီးတော့အဲ့ဒါကိုပဲဒါအခုဒီဟွာဆိုရင်သူကသူ့ရဲ့ဒါအစည်းအဝေးတစ်ခုမှာပေါ့နော်သူကအဲတရုတ်ကသူ့ဘက်ကနေပြီးတော့ထောက်ခံတယ်ဆိုတဲ့အကြောင်းပေါ့နော်အဲတရုတ်ကသူ့ဘက်ကနေတွေ့ရတာရက်တီပါတယ်ဆိုတဲ့အကြောင်းကိုသူကထုတ်ပေါ်ပြောရလောက်တဲ့အထိသူကုံစားနေတာမျိုးကြီးလည်းရှိတယ်အဲပြီးတော့ဒီနိုင်ငံရဲ့တည်ငြိမ်အေးချမ်းမှုအတွက်ကိုပေါ့နော်အဲတရုတ်ကအားပေးတယ်ဆိုပြီးတော့သူကအဲ့ဒါကိုစိတ်လို့လက်ရအောင်အဲပြီးရင်နိုင်ငံတွင်းတည်ငြိမ်မှုတွေလှုပ်ဆောင်နေတဲ့ဟာတွေကိုအားပေးတယ်ဆိုပြီးပြောတာမျိုးကြီးလည်းရှိတယ်အဲပြီးတော့ကျတော့ဒီရွေးကောက်ပွဲနဲ့ပတ်သက်တဲ့ဟာပေါ့ရွေးကောက်ပွဲနဲ့ပတ်သက်တဲ့လို့လည်းသူကဒီရွေးကောက်ပွဲမှာလိုအပ်တဲ့အကူအညီတွေအဲပြီးရင်ဒါတကောင်စင်းကောက်ယူတဲ့ဆိုင်နဲ့ဒါတကောင်စင်းကောက်ယူတဲ့ဟာနဲ့ဆိုင်နဲ့ဟာတွေပြီးတော့အဲတခြားအကူအညီတွေပေါ့နော်အဲအဲ့လိုဟာတွေကိုဒါတရုတ်ကအကူအညီမယ်ဆိုပြီးတော့သူကအဲ့ဟာမျိုးတွေကိုသူပြောလာတယ်ပေါ့နော်အဲအဓိကတော့အဲသူ့ကိုဖိတ်လိုက်တာလေပါတယ်ပေါ့နော်အဲသူ့ကိုသူ့ထိကျန်နေတယ်အဲသူ့ကိုဘယ်မှသိမှမဖြစ်ဘူးအဲအဲ့လိုအခြေအနေမျိုးမှာတရုတ်ကသူ့ကိုခေါ်ပြီးတော့ဒါအစည်းအဝေးမှာတွေ့ဆုံတာမျိုးတွေလုပ်လိုက်တယ်ပေါ့နော်အဲ့နောက်ပိုင်းမှာသူကအဲ့ပုံစံနေဖြစ်နေတယ်ပြီးရင်ခုနလိုပေါ့နော်ဟိုငကားအကနဲ့အောင်ဝဲခံတာမျိုးတွေဘာတွေမျိုးတွေလဲလုပ်လာတယ်ပေါ့နော်အဲအဲ့လိုပုံစံမျိုးဖြစ်သလိုဒါတစ်ဖက်မှာလည်းအဲကျွန်တော် MNDA ခေါင်းဆောင်ပေါ့နော်အဲဒီခေါင်းဆောင်ကိုလည်းတရုတ်ကထိမ့်သိမ့်နေဆိုပြီးတော့သတင်းတွေထွက်လာတယ်ရှိတယ်အဲပြီးတော့ကျတော့အဲဘုံမဘက်ကလည်းဒီဥစ္စာတွေကိုသူကမင်းအွန်လိုင်းရခီးစဉ်ပြီးမှအဲဒါမျိုးတွေကိုတရုတ်ကလှုပ်လာပေးတာဖြစ်တဲ့အတွက်မင်းအွန်လိုင်းကဒီလိုမျိုးနဲ့ပတ်သက်ပြီးတော့ကုညီတောင်းထားတာအဲငါတို့တော့ချင်းနေကောင်းပြီဆိုပြီးတော့ပြောတာမျိုးတွေလည်းရှိတယ်တကယ်တမ်းကဒါလွန်ခဲ့တဲ့တလလောက်ကနေကဒါ MNDA ကောင်းဆောင်ကအဲ့ဘက်မှာသွားပြီးတော့စေကူတာမှုခံယူနေတာပေါ့နော်အခုဆိုရင်တော့ပြန်ပြီးတော့တရုတ်ကငင်းချက်ထုတ်လာတယ်ပေါ့နော်အဲဒီလိုမျိုးဖန်စီထိမ့်သိမ့်နေဆိုတာမဟုတ်ပါဘူးအဲ့ပြီးတော့ဒါဆေးလာကုလာဖြစ်ပါလေကျွန်မကြီးပြန်ကောင်းလာပါပြီအဲ့ပြီးတော့ဒါသူ့ရဲ့အဖွဲတွေနဲ့လည်းဒါဆက်သွယ်ရပါလေရှိပါလေဆိုပြီးတော့ပြန်ပြီးတော့ထုတ်ပြောလာတာလည်းရှိတယ်ပေါ့နော်ရှိတော့ကြတော့ဘုံမတွေကတော့သူတို့တဲ့ထုံးစံအတိုင်းပဲအဲ့သူမဟုတ်တဲ့သတင်းလေးတွေကိုပြောမယ်အဲ့ဒီအောက်ကအဖွဲတွေကိုမြှောက်ပေးမယ်အဲ့လိုပုံစံမျိုးလေးတော့ရှိရပါဘောရှိတော့အဲ့ဒါပေမဲ့လည်းတစ်ဖက်မှကြည့်ရင်တော့ဒါတရုတ်ကပျော်ပျော်တင်းတင်းဝင်ရောက်ဆက်ဖက်တာမျိုးတွေတော့တွေ့လာနေရပြီပေါ့ဘုံကအဲ့တော့သူကဟိုစင်နာတရားချေရတော့အများကြီးပေါ့နော်ဒါဒီဟာနဲ့ပတ်သက်ပြီးတော့မှအပြည်သူလူထုကဒေါ်လိုင်းတက်ဖွဲ့ရောဒါနဲ့ပတ်သက်ပြီးတော့ဝီဝါဒါတွေကွဲပြားနေရတယ်အများကြီးရှိတယ်တယောက်မြင်တယောက်ပေါ့နော်အဲ तू ကဒီလို तू ကတော့ဒီဘက်ကတောင်ဘက်ကကြီးရတူကြတောင်ဘက်ကအမြင်ပေါ့မြောက်ဘက်ကကြီးရတူမြောက်ဘက်ကအမြင်ပေါ့အပေါ်ကကြီးရတူကအပေါ်ကအမြင်ပေါ့အောက်ကကြီးရတူကအောက်ကအမြင်ပေါ့ဒီလိုမျိုးတွေ तू ကကွာဟနေရတယ်တော့အများကြီးတော့တွေ့ရတယ်ပေါ့အဲအဲ့မှာ तू ကဟိုဘယ်လိုပြောရမလဲဆိုတော့ဒီ MND ကသာတကယ်လို့ဟိုသူတို့ကောင်းဆောင်တကယ်ဖမ်းထားတယ်ပေါ့နော်ဖမ်းထားတယ်ဆိုတော့အဲဟိုဘယ်လိုပြောရမလဲဆိုတော့တခုနည်းနည်းအားတက်ဆရာစကားတခုပြောရမယ်ဆိုရင်အဲဒီကောင်းဆောင်ကိုဟိုဖိထားပေးမယ်လေတကယ်လို့ဖမ်းသီးထားတယ်ဆိုရင်တော့မယ် MND ရဒီချိန်ထိဖမ်းသီးထားကြောင်းမပြောဘူးပြီးရင်တွန်လိုင်းလုပ်တွေကိုဒီလိုမျိုးသူတို့ကောင်းဆောင်ကြောင့်တွန်လိုင်းလုပ်တွေသူတို့သူတို့တွေရက်တန့်သွားမယ်ဆိုတော့အချက်မျိုးကြီးလေသူတို့မှာမရှိဘူးပေါ့နော်အဲလုံးဝမရှိဘူးအဲ့လိုရေးရောင်းလည်းမတွေ့ဘူးသူကလည်းသူအခုဆိုရင်အုပ်ချုပ်မှုရန်နေရာတွေကဆက်လေဘန်နဲ့သူသားနေသူကသူဒီအလုပ်ကိုပဲဆက်လုပ်မယ်ဆိုတော့ဟာတွတ်တွေ့ရတယ်ဒါအားတက်စရာအချက်တစ်ချက်ပေါ့နော်ပြီးလို့ရှိရင်နောက်တစ်ချက်ကြတော့ဘာဟိုဖြစ်ရလဲဆိုတော့ဒီတရုတ်ဟိုမင်းအောင်လိုင်းကတကယ်ဟိုကိုပြီးပါအာကိုပစိယိုးဖြစ်နေပြီဆိုတော့သူတို့ပဲအဲ့ဖောက်ဖို့သူတို့ပဲလှုပ်လာသူတို့ပဲဒီတရင်နေမှာညဆိုရင်ကိုရီမကြည့်ကျင်မဲ့နဲ့ကြည့်ကြရတဲ့နိုင်ငံရေးဥတီချက်နောက်ပိုင်းဟို VCD ဓာတ်ပြားလေးတွေထွက်လာတဲ့အချိန်မှာအဲသူက
ဟိုဇက်ကားဖွေးမိဆိုရင်အဲ့ဒါမလာခင်အဲ့ဒါပြန်လာအဲ့ဒါလိုင်းကြော်တာဂူဒီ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 နဲ့ကြော်ပြီးကမှစာတန်းထိုးပြီးဆိုမှဇက်ကားကိုပြန်ဖွင့်တယ်လူတွေကြီးပဲဘယ်သူပဲဖြစ်ဖြစ်ကြည့်လိုက်ဟုတ်တယ်အော်ကျမတို့ကျွန်တော်နိုင်ငံရေးဥတီချက်စီးပွားရေးဥတီချက်လူမှုရေးဥတီချက်တွေထိုင်ပြီးနားထောင်ခဲ့ပါဆိုတော့ဘလူးမှမရှိဘူးဟုတ်တယ်ကြော်လို့မရတဲ့ TV မလို့နိုင်ငံရေးလွှင့်တာမလို့ဒါသူကထိုင်ပြီးနားထောင်ခဲ့ရတာဒီလိုမျိုးပေါ့နော်အဲ့တော့ပြည်ပကိုပစိယိုစိုးမြင်ဝါဒီများဆန့်ကျင်ကြဆိုတော့ကိစ္စပါတယ်လေအဲ့တော့ဒီဟာမှာ तू ကိုယ်တိုင်ဟုတ်ကိုသူလုံနေပြီဆိုတဲ့ဟာလဲသွားပြီးတော့တိတာထင်ရှားတော့သတ်တွေ့ရတယ်ပေါ့နော်ဒါကတော့ဟိုကောင်းတဲ့ဘက်ကနေတွေ့ရပေါ့နော်ကောင်းတဲ့ဘက်ကတွေ့ရပြီအဲ့တော့ तू ကဒီလိုပါလာပြီဆိုလို့ရှိရင် तू ကတရုတ်ကဒီလိုပြောင်းပြောင်းနေနေပါလာပြီဆိုလို့ရှိရင်တော်လှန်ရေးကိုအားပေးနေတဲ့တခြားနိုင်ငံတွေကလည်းဒါတချို့ကိစ္စတွေမှာပြောင်းပြောင်းနေနေဝင်လာတဲ့အကြောင်းတွေရှိတာနိုင်တယ်ဆိုတာလဲသွားပြီးတော့မြင်လို့ရတာပေါ့နော်အဲဒါတော့ကောင်းတဲ့ချက်ပေါ့နော်ချက်လို့ရနေပေါ့နော်ကောင်းတဲ့ချက်ပေါ့ဆိုးတဲ့ဘက်ကပြန်တွက်တဲ့အခါကျလို့ရှိရင်လေ तू ကဘာတွေ့ရမလဲဆိုတော့ဒီသူတို့ line ပေါ်မှာရေးသားနေကြတယ်ပေါ့နော်လာရှိုးဒီခေါင်းဆောင်နဲ့လာရှိုးနဲ့လဲခိုင်းနေပေါ့နော်လာရှိုးနဲ့လဲခိုင်းနေပေါ့အဲ့တော့လာရှိုးကဒါတကယ်လို့ဒီခေါင်းဆောင်နဲ့လဲလို့ MND ကပြန်ပေးလိုက်မယ်ဆိုရင်ဘာဖြစ်မလဲဆိုတော့စစ်ကောင်စီရဲ့တပ်ဖွဲ့တွေရဲ့မူတည်ရပါမယ်စိတ်တက်တက်သွားမယ်စိတ်တက်တက်သွားမယ်ငါတို့ဒီလာရှိုးကိုရအောင်ပြန်လုံနိုင်လိုက်ပြီဆိုတော့တခုဟိုမော်ဒီတက်သွားပြီပြီးရင်ကျန်တဲ့ဒီမြန်မာနိုင်ငံနေရာနှက်မှာတိုက်နေကြတဲ့တော်လိုင်းတက်ဖွဲ့အနေနဲ့စိတ်တက်ကြသွားနိုင်တယ်ဟုတ်တယ်ဘာလို့ဆိုတော့ तू ကဒီဟိုရပြီးသားတိုင်းစစ်တနာကျုပ်ကြီးတော့ပြန်ပေးလိုက်ရတယ်ဆိုတော့စိတ်နေပေါ့နော်သူတို့ကငါတို့တွေနောက်တိုင်းစစ်တနာကျုပ်တွေကိုတိုက်ပြီးွားလို့ဒီလိုတခုခုဂျင်းတဲ့ချက်ထက်ရောက်လို့ရှိရင်ငါတို့တွေပြန်ပြီးတော့ပြေးလဲရမှာသိုးတယ်ဆိုတော့ပြန်ပြီးသွားလဲမထူးပါဘူးကွာဆိုတော့မထူးပါဘူးကွာဆိုတော့ဟုတ်တယ်စိတ်ပေါ့နော်အဲအဲ့ဒီဟာပြန်ပြီးတော့ဟိုဟာဖြစ်လာနိုင်တယ်ပေါ့နော်အဲ့တော့တကယ်လို့ဒီကိစ္စကြီးရတာအမှန်တကယ်သာဖြစ်ပြီးတော့မှလာရှုတာတကယ်ပြန်ပြေးရမယ်ဆိုလို့ရှိရင်တော်လိုင်းကြီးကတမျိုးတမီပြောင်းလဲသွားနိုင်တဲ့အနေအထားမျိုးကိုတော့တွေးရတယ်ဟုတ်ဟုတ်တမျိုးတမီပြောင်းလဲသွားနိုင်တဲ့အနေအထားကိုတွေးရနိုင်တယ်ပြီးရင်ဒီတက်မကပို့ပြီးတော့မှမြန်မာနိုင်ငံပို့ပြီးတော့ပူကျန်းလာလို့မယ်လို့မြင်လို့ရတယ်ဟုတ်ဘာဖြစ်လို့ပူကျန်းလာလို့မယ်မြင်လို့ရတယ်ဒီနေရာကဒီတာဝါတိုင်းကြီးကတရုတ်နဲ့ဆက်ဆက်တဲ့ကွာလို့ပြောလိုက်တာ ਨੇ ကိုင်းပြီကိုင်းပြီကွာမထူးတော့ဘူးဒါအရင်တော့ကတော့ကြည်နေသေးတယ်ဟုတ်တယ်ဟုတ်တယ်မှာအဲဒီပိုက်လိုင်းကြီးကတရုတ်ကိုသွားနေပိုက်လိုင်းကြီးကွာဆိုလဲဒီလောက် MNDA ခေါင်းဆောင်ဖမ်းပြီးတော့မှဒီလိုမျိုးအကြက်ကင်နဲ့တရုတ်ကွာဆိုပြီးဒီဟာတွေကနေရာအနှံ့အစည်းကြီးမြန်မာနိုင်ငံဘလူးမတပေကြားတယောက်လိုက်ပြီးတော့မှသူတို့ဆာကဆာလိုက်ပြီးကင်းဆောင်နေတာမရှိဘူးမရှိတာဖြစ်တဲ့အတွက်ဒီလိုမျိုးမြန်မာနိုင်ငံတဏ္ဍတလျားမှာဒီကိစ္စတွေလှုပ်လာနိုင်တဲ့ဟာတွေဆိုင်ဟိုဘယ်လိုပြောရလဲနာကြီးစိတ်တွေပေါ့နော်နာကြီးစိတ်တွေလှုပ်လာနိုင်တဲ့ဟာတွေတရုတ်ကဒါတွေကိုသိဖို့လိုတယ်ဟုတ်တယ်ဒါကတော့ဆိုးကျိုးပေါ့နော်ဆိုးကျိုးဖြစ်တဲ့အဲ့တော့တရုတ်ကလည်းတကယ်ပြီးရင်သူကဟိုဒီဟိုနဲ့ဆိုလို့ရှိရင်တို့ထိုင်းနဲ့မြန်မာဆိုလို့ရှိရင်အဲဒီရေးကြားထဲမှာရေချားတဲ့နေရာရှိတယ်ရေမချားတဲ့နေရာရှိတယ်ရေမြင့်တို့ချောင်းတို့မချားဘဲနဲ့ဟိုကုန်းကုန်းချင်းထိစက်တဲ့နေရာရှိတယ်တရုတ်နဲ့လည်းတရုတ်နဲ့လည်းအဲ့လိုမျိုးပေါ့နော်ကုန်းချင်းထိစက်တဲ့နေရာတွေကဒါပြန်ပြီးတော့မှဟိုတကယ် MND အဖွဲ့တွေကတရုတ်ကိုပြန်ပြီးတော့ပြဿနာရှာလို့ရတဲ့ကိစ္စတွေလည်းအများကြီးရှိတယ်အဲ့တော့ဟိုအလုံးစုံကြီးတော့တရုတ်ကတကယ်ဝေးပါမယ်ဆိုရင်တော့အလုံးစုံကြီးတော့ကျန်းလို့မရဘူးဆိုတဲ့ဟာလေတော်တည့်ရအဖက်ဖက်ကဝိုင်းစဉ်းစားမယ်ဆိုရင်ပေါ့နော်အဲ့တော့စဉ်းစားလိုက်ရတော့အများကြီးပဲဒါပေမဲ့ကောင်းတဲ့ချက်ဆိုးတဲ့ချက်တွေတွေ့မယ်ဆိုလို့ရှိရင်တော့ဟိုတရုတ်တွက်ကတော့ဆိုးတဲ့ချက်ကများတယ်အဲတရုတ်ကတော့သူကနဲ့သူတော့ချင်းငိမ့်ပြီးတော့လှုပ်လိမ့်မယ်လို့မြင်တာပေါ့အဲတကယ်လို့ဟိုဝါဖြစ်လို့အတင်းအာရမအကြီးသူတို့စစ်ကောင်စီဘက်ကအတင်းအာရမအကြီးရက်တီပြီးတော့မှမျက်လုံးစုံမိပြီးလှုပ်မယ်ဆိုရင်တော့တရုတ်နိုင်ငံလည်းတော်တော်ကြီးကိုအကျိုးစီးပွားနဲ့ပတ်သက်လို့မြန်မာနိုင်ငံကုန်စီရနေပတ်တယ်လို့တော်တော်ကြီးကိုဒုက္ခရောက်သွားနေတဲ့အနေအထားလို့တွေးရတာပေါ့နော်။ရဲ့ဒါစီးပွားရေးလုပ်ငန်းတွေကအများကြီးရှိရတယ်နော်။ဟုတ်တယ်။အဲတော်တော်လေးဒါသူတို့ဖျို့ဖျက်ဖြစ်လိမ့်မယ်။အဲပြီးတော့ तू ကဘုန်းကနာပြောလို့ပေါ့နော်။ပြောင်ပြောင်တင်းတင်းမဟုတ်ရင်တော့မှအခုဒါကြောက်ဖြူဒါစိတ်ကန်းဒါတီစီမံကိန်းပေါ့နော်။အဲစီးပွားရေးစီမံကိန်းတွေကိုလုံခြုံရေးယူဖို့အတွက်ဆိုပြီးတော့ဒါလှုပ်ရှားရှိရစစ်ကောင်စီနဲ့ပူးတွဲပြီးတော့ပေါ့နော်။တရုတ်နဲ့လုံခြုံရေးယူမယ်ဆိုတော့ဒါဘုတ်ချုပ်ကျော်ရွှေထွန်းဦးဆောင်နေဆိုတဲ့အဖွဲ့ပေါ့နော်။အဲအဖွဲ့တွေဝင်လာဖို့ရှိတယ်ဒါတွေလည်းသဘောတူထားတယ်ဆိုပြီးတော့ဒါမျိုးတွေလည်းတွေ့ရတော့ခေါင်းစဉ်ပြောင်းပြီးတော့ဝင်လာနိုင်တဲ့ဟာမျိုးတွေလည်းရှိတယ်ပေါ့နော်ဒါလည်းစဉ်းစားကြရပါဘူးကွာအဲသူတို့ကတော့အဲခုနလိုမျိုးအကြောင်းအရာတစ်ခုကိုဖုံးကွယ်ပြီးတော့ခေါင်းစဉ်တစ်ခုရှေ့ထုတ်ပြီးတော့လှုပ်လာနိုင်တဲ့ဟာမျိုးတွေရှိတယ်အဲအဲ့ဒီဟာကိုကျွန်တော်တို့ဒီဘက်ကဒေါ်လာတက်ဖွဲ့ရင်းနဲ့ဒေါ်လာပြည်သူတွေကလည်းပပနဲ့နဲ့တုံ့ပြန်တက်ဖို့လည်းအရန်ရည်ကြီးရပါတော့တကယ်တကယ်အချုပ်ကျွန်တော်စဉ်းစားကြည့်မယ်ဆိုရင်တော့
တရုတ်ကမေးအောင်လိုင်းကိုမကြိုက်ဘူးဟုတ်လားအဲ့မေးအောင်လိုင်းအာနာဒိမီကနေကသူ့ရဲ့ကြိုးစီပွားထိခိုက်တာဖြစ်တဲ့အတွက်သူ့ကိုဖြုတ်ချဖို့အတွက်သူမြန်မာနိုင်ငံကိုလာတဲ့ခါမှာတက်ရွှေနဲ့တွေ့တယ်ဒိမ့်စိန်နဲ့တွေ့တယ်အဲဒီလိုမျိုးဒါဆိုတာပုံမှာမန်နေဂျာဆောက်ဖို့မလားလို့တထင်းနဲ့သွားတွေ့တယ်ဆိုတဲ့အပေါက်မျိုးတွေရှင်းမှာလုတ်ခဲ့တယ်ပေါ့နော်အဲအဲ့လိုမျိုးပုံစံမျိုးအတွက်ဒါတကယ်တမ်းပြောရင်မေးအောင်လိုင်းကိုဖယ်ဖို့သူတို့ကြိုးစားမှုတယ်အဲနောက်ဆုံးဒါအာနာကိုလုံးဝဒါသူ့လက်ထက်မှာအတင်းရယူထားတာဖြစ်တဲ့အတွက်အဲဒါခုနလိုနောက်ွယ်ရလူတွေလည်းအဲခုနလိုအတိုးလျှော့လုံးလို့အဆင်မပြေတဲ့အခါမင်းအောင်လိုင်းပဲဆက်ပြီးတော့တရားကိုလောက်ကင်နေတယ်အဲ့တော့မင်းအောင်လိုင်းကမှဖယ်လို့မရဘူးဆိုရင်ဒီနိုင်ငံကိုညိန်မှုအတွက်ကို तू ကဝင်ပါမယ့်အနေအထားမျိုးတွေဖြစ်နေတာပေါ့နော်အဲဒါပေမဲ့လည်းအဲ့ဒါကမင်းအောင်လိုင်းကိုချစ်လွန်းလို့တော့မဟုတ်ဘူးမှန်တယ်ပြောရရင်တော့ तू ကြိုးစီပွားတွေရှိလို့ပေါ့နော်အဲ့တော့အဲကျွန်တော်နိုင်ငံကိုဒါတိုက်ပွဲတွေဖြစ်တဲ့အခါမှာဒါဟိုနေ့ကဆိုလဲဗိုလ်ချုပ်ကြီးကွမ်မွန်နဲ့ဒါသူအင်တာဗျူးတစ်ခုမှာပေါ့နော်သူတို့နဲ့တွေ့တိုင်းမှာဒါတရုတ်ကဒီဒေတာတွေမှာဒါဒီငင်အေဂျင့်မှုအဲပြီးတော့ကြတော့တိုက်ပွဲတွေမှာပေါ်ဆောင်မှုအဲအဲ့လိုမျိုးပုံစံမျိုးတွေကိုပဲသူကအတင်းဖိအားပေးပြောခဲ့ရရှိတယ်1027ပထမလိုင်းကနေကပဲဒါ DNL လို့ဖွဲ့ကြီးမျိုးတွေ MND လို့ဖွဲ့ကြီးမျိုးတွေကိုအဲခုနလိုမျိုးဒါတည်ငင်မှုတော့ဗောနော်တိုက်ပွဲတွေမှာပေါ်ဆောင်မှုအဲပြီးတော့ PDF တွေကိုလက်မခံဖို့ PDF တွေကိုမထောက်ပံ့ဖို့အဲအဲ့လိုပုံစံမျိုးတွေကအစအဲသူတောက်လျှောက်သူဖိအားပေးခဲ့တာရှိတယ်ဗောနော်အဲအခုဒါတွေကိုကြည့်ရမြင်ရတော့လေတကယ်တမ်းပြောရင်တော့အဲသူ့ရဲ့အကျိုးစီးပွားထိခိုက်မှာဆိုးလို့ဒါဒီလိုမျိုးဟာတွေကိုသူအတင်းကာရောလိုက်ပြီးတော့ဝင်ပါနေရတာဖြစ်တယ်ဗောနော်အဲ့ဒါကိုဒီစောက်ပူကသူကပျော်နေတာအဲတရုတ်ကသူ့ဘက်ကိုပြောင်းပြောင်းတင်းတင်းရက်တီလိုက်တယ်ဆိုတဲ့ပုံစံမျိုးနဲ့ပျော်နေတာဗောနော်အဲတကယ်တကယ်တမ်းတွေးကြည့်မယ်ဆိုရင်ဒါကျွန်တော်နိုင်ငံကိုဂုံသွေးဆုပ်ဖို့အတွက်ကိုစ조사နေတယ်ဆိုတာဒါအတိတာထင်ရှားကြီးပေါ့လေနော်အဲကြောင့်ကျွန်တော်ဒီလိုမျိုးကြီးတိတိတသာထင်ထင်ရှားရှားဖြစ်လာပြီဆိုတဲ့နောက်မှာကျွန်တော်တော်လန်ရေးတပ်ဖွဲ့တွေနဲ့တော်လန်ပြည်သူတွေအနေနဲ့ကောအဲဘာတွေဆက်လုပ်တင်တယ်လဲဘာတွေဆက်လုပ်တင်လဲဆိုတော့ညီရယ်ဟိုပြောရမယ်ဆိုရင်တော့တော်လန်တပ်ဖွဲ့တွေကတော့စပြီးတော့တော်လန်ရေးစပြီးတော့တရေတီဗီဆိုကြတဲ့ကဟိုတော်လန်ပြီးဆုံးနေသည်ဆက်လျှောက်မယ်ဆိုတဲ့ဟုတ်တယ်ဟိုရည်မှန်းချက်နဲ့ပေါ့နော်ရည်ရွယ်ချက်တော့မဟုတ်ရည်မှန်းချက်ပေါ့ရည်ရွယ်ချက်ဆိုတာကတော့တို့ဒီမှာပြောခဲ့ဘူးလို့ရည်ရွယ်ချက်ဆိုတာရန်နဲ့ဆုံးသက်တာပေါ့တော့ဆီယနာရှင်ပြုတ်ကြစီရန်ပြုတ်ကြစီရန်မရည်ရွယ်သေးတာဒါရမည်နဲ့တော့အဲတော့မလို့ရသေးဘူးအကောင်းနဲ့မဖော်ရသေးဘူးအခုကရည်မှန်းချက်ဒါဆီယနာရှင်ပြုတ်လုံးဝမဟုတ်ချမသွေးပြုတ်ကိုပြုတ်ကြစီရမည်ဆိုတော့ရမည်နဲ့ဆုံးသက်တာဖြစ်တဲ့အတွက်ပြုတ်ကြစီရမည်ဆိုတဲ့ရည်ရွယ်ချက်နဲ့ကိုလာခဲ့တာဖြစ်တဲ့အတွက်ဒီအကြောင်းအရာကိုပဲဒီဇိုင်းမမတ်သွားမယ်ပေါ့နော်အဲ့တော့လူတိုင်းကတော့ဘေးနားနေပြီးတော့မှဟိုဟွာဖြစ်တဲ့လူတွေကတော့ site ဟိုဘယ်လိုပြောရမလဲ site effect ကတော့ထဲ့နေမှာပဲထဲ့ပြီးတော့မှဟာမင်းတို့တရုတ်ကဟွာဖြစ်လိုက်တရုတ်စစ်သားတွေဝင်လာလိမ့်မယ်မင်းတို့ဘယ်လိုဟွာလုပ်လိမ့်မယ်အပြီးလာရှိုးကြီးပြန်ပေးရလိမ့်မယ် MNDA ကနောက်ဆုတ်သွားလိမ့်မယ်တို့အမြောက်ပိုင်းသုံးဝန်းကတော့ဟွာဖြစ်သွားလိမ့်မယ်လို့အမျိုးမျိုးပေါ့နော်ဗာ AA ကတော့သူ့နေမည်သူတိုက်ပြီးွားရင်မင်းတို့ဘက်ကဘာမှဆက်ပြီးတော့လုပ်ပေးမှာမဟုတ်ကူပေးမှာမဟုတ်တော့ဘူးတို့ဘာလို့ပေါ့နော်အဲဒီဟာမျိုးတွေပေါ့အာကရင်ကလည်းကရင်သူ့နေရာသူတိုက်ပြီးွားရင်မင်းတို့ကရင်ထဲမှာသွားတိုက်နေရတာမင်းတို့ PDF တွေပဲအများကြီးပေါ့နော်အဲဒီကရင်ပြည်လွမြောက်သွားလို့ရှိရင်မင်းတို့ပြည်နယ်တွေကိုပြည်မကိုကရင်ကဆက်ပြီးတော့မတိုက်ပြပါမဟုတ်ဘူးဆိုတော့ဟာတွေကလည်းတွေးထိုးနေတာအများကြီးပေါ့နော်အဲ့တော့သူများပြောစကားတွေကိုနားမထောင်ဘဲနဲ့ကိုလို့ရမယ်အလုပ်ကိုပဲဆက်လုပ်ရမယ်ပေါ့နော်ဆောနာဖြစ်ကိုအစားပိုင်းမှာပြောခဲ့လို့ပေါ့တကယ်ဖြစ်လာခဲ့ရင်တော့ဟိုဆုံးဖြတ်ရမယ်အချက်တည်းကတော့အဲ့အခါကျမှတကယ်ဖြစ်လာပြီဆိုမှပဲဟိုတကယ်ထဲထဲဝင်ဆုံးဖြတ်စေရင်လည်းပေါ့နော်ဒီချိန်မှာဟာဝိဝါဒတွေကွဲပြားပြီးတော့မဟိုလူပြောဒီလူပြောဟာကိုလိုက်နားမယောင်မင်းနဲ့ကိုယ့်ရဲ့ကိုလောရမယ်လောရမယ်အလုပ်ကိုပဲပေါ်ထားရမယ်စိတ်တော်လည်းပုံမှန်ထားထားတဲ့ခံယူချက်ကိုပြောင်းလဲသွားဖို့အရေးကြီးတယ်ပေါ့နော်အဲပြီးတော့ကျတော့ကျွန်တော်အဖွဲ့တွေကဒီຫນွေဥတော်လိုင်းရေးရတူတဖွဲ့တဲကိုမူတည်ပြီးတော့လုံနေတဲ့ဟာမဟုတ်ဘူးဆိုတာလည်းသိစေချင်တယ်ပေါ့နော်အဖွဲ့တွေအကုန်လုံးကတော့အားထားရတဲ့အဖွဲ့တွေမှန်တယ်ဒါအခု MND လိုမျိုးပဲပေါ့နော်အဖွဲ့တွေအကုန်လုံးကကျွန်တော်တော်လိုင်းမှာအားထားရတဲ့အဖွဲ့တွေဖြစ်တယ်အဲ့အဖွဲ့တဖွဲ့တဲအပေါ်မှာတော့သွားပြီးတော့မိခိုနေတဲ့တော်လိုင်းရေးတော့မဟုတ်ဘူးပေါ့နော်အဲ့တော့အားထားရတဲ့အဖွဲ့တွေအများကြီးဖြစ်လာအောင်လည်းကျွန်တော်ကလုံစေချင်တယ်အဲဆိုတော့ထားရတော့ဒါ MND တို့ဒါတခြားမြောက်ပိုင်းအဖွဲ့တွေပေါ့နော်ဒီအဖွဲ့တွေကတရုတ်နဲ့ထိစပ်နေလို့တရုတ်ကအဲခုနလိုမျိုးပဲဝင်ရောက်ဆော့ဖက်တာမျိုးတွေကိုဒါဂျင်းနေချက်ထဲကနေရေဆိုင်နေရတယ်ဖီအားတွေကြားကနေလှုပ်ဆောင်နေရတယ်ဆိုရင်အဲ့ဖီအားတွေကနေလွတ်ကင်းတဲ့အဖွဲတွေကအများကြီးရှိတယ်ကျွန်တော်နည်းနည်းမှန်အဲအဲ့ကြအဲ့အဖွဲတွေကိုဘယ်လိုမျိုးအင်အားပြည့်မြအောင်လုပ်မလဲအဲ့အဖွဲတွေကိုဘယ်လိုစနစ်တကျတည်ဆောက်မလဲဒီအဖွဲအချင်းချင်းဘယ်လိုမျိုးပူးပေါင်းဆောင်ရွက်မလဲဆိုတဲ့ဟာတွေကိုတော့ကျွန်တော်ပို့ပြီးတော့လုပ်စေချင်တာပေါ့နော်မှန်တယ်ကြီးအဲ့တော့ဟာညီကောင်လေးချုပ်လိုက်ပါဒါညီကောင်ညီကျုံးခုတ်ပဲဒါကတော့ဒါတရုတ်နဲ့ပတ်သက်လို့ဒါကျွန်တော်တို့ဒါတတိလဲထားရမှာရှိတယ်လို့အဲဟိုဘောတော့ဂယုမဆိုင်ဖင်းနဲ့ကိုလောက်ဆရာရှိတာကိုဆက်လုပ်ရမယ်
ဟာတွေလည်းရှိတယ်ပေါ့နော်အဓိကတော့ကျွန်တော်တို့တော်လန်ရေးအောင်မကိုရမယ်ကျွန်တော်တော်လန်ရေးအောင်အောင်မြင်မြင်နဲ့ပြီးဆုံးမှုအတွက်ကိုကျွန်တော်တက်နိုင်တဲ့အပိုင်းတွေတက်နိုင်တဲ့ကဏ္ဍတွေကနေပြီးတော့ပို့ပို့ပြီးတိုးပြီးတော့လှုပ်သွားကြဖို့ပဲရည်ကြီးတယ်ဆိုတာကိုကျွန်တော်ပြောချင်တယ်အဓိကတော့ကျွန်တော်ဒီတော်လန်ရေးကခုနလိုအခက်အခဲမျိုးစုံရင်ဆိုင်လာရတာဖြစ်တယ်ဒီနေ့ဒီချိန်အထိဒီလိုရင်ဆိုင်ပြီးတော့သွားနေကြရတာဖြစ်တယ်အဲ့တော့ဒီလိုမျိုးတရုတ်ရဲ့ဝင်ရောက်ဆက်ဖက်မှုတွေကလည်းဒီလိုဒါတော်လိုင်းကာလမှာကြုံရမယ့်ခက်ခဲတစ်ခုလိုပဲသဘောထားပြီးတော့ကျွန်တော်တို့ရအောင်ကြော်ဖြတ်ကြမယ်ဆိုရင်ကျွန်တော်မျှော်မှန်းထားတဲ့ရည်မှန်းချက်ပန်းတိုင်းကိုတေချာပေါက်ရောက်ကိုရောက်မယ်လို့ပြောချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်